အရှတိုက်ကငြိမ်းချမ်းရေးနိုဘယ်ဆုရှင်တွေကိုဂုဏ်ပြုခြင်းလို့အမည်ပေးထားတဲ့အဲ့ဒီပြပွဲမှာလူအခွင့်အရေးငြိမ်းချမ်းရေးနဲ့ဒီမိုကရေစီရေးအတွက်ရုန်းကန်တိုက်ပွဲဝင်ခဲ့ကြတဲ့အရှတိုက်ကနိုဘယ်ငြိမ်းချမ်းရေးဆုရှင်စစ်ချုပ်ဦးရဲ့ရုပ်ပုံတွေကိုစတီးပြားပေါ်မှာရေးဆွဲဖန်တီးထားတာတွေကိုပြသခဲ့တာဖြစ်ပါတယ်။အခုလိုစတီးပြားပေါ်မှာရေးဆွဲခဲ့တဲ့ပကြီးအနုပည
တို့ကိုယ်တည်းလောင်းလေးကို၌ကိုပဲတောင်ဆန်းစုကြည်ကဟိုအရေးချင်းစစ်တယ်နောက်တစ်ခုဒီအမိုက်ကောက်ခိုင်းတာအစပေါ့နော်ဒါတွေကအဲဟိုတောင်ဆန်းစုကြည်အနေနဲ့ဒီ NLE အမတ်လောင်းလေးအပေါ်မှာအမတ်လောင်းလေးကိုပေါ့လေဟိုဘယ်လိုပြောမလဲအည်သွေးတစ်ခုမြင့်တက်မြင့်တက်လာအောင်ပေါ့နော်ပို့ပြီးတော့စီကန်းကြလာတဲ့အားမျိုးအဲအဲ့လိုရည်ရွယ်ပုံရပါတယ်ဟိုဘာကြောင့်လဲဆိုတော့ခုနောက်ကဟို SS နဲ့စားတယ်ဗာညာပေါ့နော်မလိုတာတွေသားထုတ်တယ်လူတွေဟာပဲခြံထားတယ်ဗာညာဆိုတော့လေဒီလိုသဘောပဲသူကနိုင်ငံရေးအမြင်ကြရင်လေအဲမလိုတဲ့ဟာတွေကတော့အချို့ဆိုရင်ဟိုတိုက်စားနေကြတော့မလိုပါဘူးသူ့လူလူလွင့်ဆင်သွားတာရေရောเนาะအဲ့လိုအဲ့လိုပဲမြင်ပါတယ်ကျွန်တော်အခုလိုပြပွဲကိုပြီးခဲ့တဲ့နိုဝင်ဘာလကလည်းရန်ကုန်မြို့မှာပြသခဲ့ပြီးနိုဘယ်ဆုရှင်ဒေါက်အောင်ဆန်းစုကြည်ပုံကိုအမေရိကန်ဒေါ်လာ4500နဲ့ဝယ်ယူသွားခဲ့တယ်လို့သိရပါတယ်သူကတော့ဒါတွေဟာကျွန်တော်တို့လူကန်ဗတ်စ်မဟုတ်ဖ ೇನೆ steel ပေါ်မှာတံပြားပေါ်မှာသူဒါလုတ်တယ်ဒါတွေကလည်းအမျိုးမျိုးပဲခုနပြောနေ Andy Warhol ဆိုလို့ရှိရင် Campbell soup စုပြုတ်တံဘုံကိုဒီလိုပုံလုတ်တယ်အဲနောက်တစ်ခါကျတော့သူက Mosetone ပုံလုတ်တယ် Marilyn Monroe ပုံလုတ်တယ်စသဖြင့်အမျိုးမျိုးလုတ်တဲ့အခါမှာကျွန်တော်တို့ဆရာကြီးဝင်းကဘာလုတ်လိုက်တုံးဆိုတော့ Nobel Peace Prize တွေရခဲ့တယ်တကယ်တတိခဲတွေကိုရွေးချယ်လိုက်တဲ့ subject သိကောင်းတယ်เนาะကျွန်တော်တို့လည်းအကုန်လုံးအမှုပညာတွေတွေအားရနှစ်သက်မိတယ်ကျွန်တော်တို့ concert ကျူတဲ့တခုကိုတိုးတော်မယ်ဆိုလို့ရှိရင်ဖန်တီးတဲ့အခါမှာတောင်သုံးမျိုးကျွန်တော်အမြင်အတောင်သုံးမျိုးဆိုတာကဒီ city ရဲ့မှာဘာလဲဆိုလို့ရှိရင်ဥပမာ city အတက်ပညာရှိရဒါနီးပညာပေါ့နောက်တစ်ချက်ကအဲ့မှာပကြီးဆရာရဲ့သူ့ရဲ့အမှုပညာအစိတ်ကူးစိတ်တမ်းအဲ့စိတ်ကူးစိတ်တမ်းမှာနောက်ထပ်ပေါင်းဆက်ထားတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံရေးအမြင်သူ့ရဲ့ဒီနိုင်ငံရေးအမြင်သူ့ရဲ့လူသားဝါဒလူသားခံစားမှုအဲ့ဒီ၃မျိုးပေါင်းဆက်တယ်အဲ့ပေါင်းဆက်တဲ့ဟာမှာနောက်ထပ်တစ်မျိုးထပ်တိုးလို့ရတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာနဲ့အဖက်တွေကိုလည်းမသုံးနိုင်လို့ရှိရင်လည်းဒီလိုဟာမျိုး concept တစ်ခုကိုမရနိုင်ခုလိုဖန်တီးပြသမှုဟာမန္တလေးမြို့ရဲ့အိပ်ပျော်နေတဲ့ခက်ပြန့်အမှုပညာကိုလှုံ့နှိုးခြင်းဖြစ်တယ်လို့ဆရာကြီးဝင်းကပြောပါတယ်မန္တလေးမှာရှိတဲ့ဒီအမှုပညာတွေပေါ့နော်ဒီပကြီးအမှုပညာကိုပဲအဓိကဆိုလိုတာပေါ့အဲ့ဒီမှာဒီခက်ပြန့်ခက်ပြိုင်နုပညာဖြစ်မှုပေါ့ခက်ပြိုင်နုပညာဖြစ်မှုဟာလေမန်းလေးကတတော်ကိုဘယ်လိုပြောမလဲအိပ်ပျော်နေတာပေါ့နော်ခက်ပြိုင်နုပညာတွေကမန်းလေးမျိုးမှာအိပ်ပျော်နေအဲ့ဒီအတွက်ကျွန်တော်ကအဲကဲဒီတခါတော့ဒီမန်းလေးမှာဒီတပွဲလုပ်မယ်ဆိုပြီးတော့နည်းနည်းမန်းလေးရဲ့ခက်ပြိုင်နုပညာကိုလှုပ်နှုတ်လိုက်ရမှာပျက်ပွဲကတော့အောင်မြေသာဇံမြို့နယ်မှာရှိတဲ့မြို့မအသင်းတိုင်းမှာဒီဇင်ဘာ12ရက်နေ့အထိပြသပေးသွားမှာဖြစ်ပါတယ်ရှင်